ဒါနဲ့ဥဆောင်တဲ့ပေါ်တူဂီလူဝေးစင်အသေးကတော့နောက်တစ်ဆက်နေ့ကဘာဗလာပြန်မယ်ရှင်းပြန်ဖို့အတွက်အရှေ့ကာတာနိုင်ငံကိုရောက်ရှိလာခဲ့ဖြစ်ပါတယ်ပေါ်တူဂီသင်္ကောင်းဆောင်ရနေတော့ကဘာဗလာပြန်မယ်ကိုငါးချိန်မြောက်ပြီးဝင်ရောက်ရှင်းပြန်မှာပါရနေတော့ကာတာကိုမလာခဲ့ပါပဲပေါ်တူဂီသင်္ကစားခဲ့တဲ့နိုင်ဂျီးရီးယားအသင်းနဲ့ချိန်ဆက်ပွဲမှာအဆိုင်ပြဿနာကြောင့်မပါဝင်န
ကျွန်တော်တို့ရဲ့အသင်းကလည်းရိုနယ်ဒိုကိုရေးယူဖို့လှုပ်ဆောင်နေပြီးစာချုပ်ဖောက်ပြန်မှုကြောင့်စာချုပ်ဖြတ်သိမ်းဖို့စီစဉ်နေတာပါရိုနယ်ဒိုကစာချုပ်ဖြတ်သိမ်းခံရမယ်ဆိုရင်ပေါ့စာချုပ်တန်းကစုစုံနေတာမှာဖြစ်တယ်လို့သိရပါတယ်ဒါပေမဲ့ကစားသမားကတော့ကမ္ဘာဖလားပြိုင်ပွဲတည်းဆိုအောင်ဆိုင်နေတဲ့ပုံစံကိုပြသခဲ့တာပါဒီကမ္ဘာဖလားတက်သုံးဆောက်ခွန်းနဲ့ ရွေးချယ်ရတဲ့တိုက်စစ်မှုဟာကမ္ဘာဖလားသာရယူနိုင်ငံပဲဆိုရင်လေဝင်းတဲ့ကစားသမားဘဝကအနားယူမယ်လို့အင်တာဗျူးမှာပြောထားတာပါရိုနယ်ဒိုအနေနဲ့ဒီပြိုင်ပွဲမှာဂိုးသွင်းနိုင်ခဲ့မယ်ဆိုရင်လေကမ္ဘာဖလားပြိုင်ပွဲ၅ချိန်ဆက်ဂိုးသွင်းနိုင်တဲ့ပထမဆုံးကစားသမားဖြစ်မှတ်တမ်းဝင်မှာဖြစ်ပါတယ်ပွဲတော်ကြီးအသင်းဟာကမ္ဘာဖလားပြိုင်ပွဲမှာဥရုဂွေးတောင်ကိုရီးယားဂါနာတို့န